လုံးမှရှိတယ်မြို့သူကြီးမှလမ်းမပေါ်မှာလူတွေတိမ့်ချပြီးအခုလိုစစ်အာဏာရှင်ကိုစကြင်နာကိုကျွန်တော်ကြီးချင်းအဖြစ်စစ်ကောင်စီကဆွတ်ဆွဲတဲ့မဲမသမာမှုဆိုတဲ့အချက်ဘယ်လိုမှမဖြစ်နိုင်ဘူးဆိုတာဒါနိုင်ငံတကာကျွန်တော်တို့ဒါသိဖို့လိုအပ်တယ်ไอ้ดายายดายายครับโอ้ก็ได้แล้วครับเอ้ยยายๆๆโอ้ยอยู่ครับตนาครับ